ာနီနေကိုဂုံပြူကျိုးစိုးတဲ့အနေနဲ့ဒလားမြွနယ်ကမာကက်စီကျေးရွာမှာရှိတဲ့အာဇာနီကျောက်တိုင်ကိုဒလားမြွနယ်တွင်ကကျေးရွာ23ရွာနဲ့ရပ်ကွက်23ခုတို့ကဘန်းတူပန်ခွေချချီတက်အလေးပြုကြမယ်လို့သိရှိရပါတယ်ဗိုလ်ချုပ်အောင်ဆန်းနဲ့အာဇာနည်ကောင်းဆောင်ကြီးတွေကိုဂုံပြုတဲ့အနေနဲ့ဒီနေ့မှာတို့ခြိတဲ့မယ်နောက်နိုင်ငံတော်အစိုးရလည်းဒီနေ့မှာတူတူကြကြနိုင်ငံတော်အခမ်းအနားနဲ့လုပ်မယ်လို့ပြောထားတဲ့အတွက်ကြောင့်ကျွန်တော်လည်းဒီနိုင်ငံတော်အခမ်းအနားပေါ်မှာအခြေခံပြီးတော့ကျွန်တော်လည်းဒီလိုပဲခြိခြိကားကားတိတ်တိတ်ဝဲဝဲနဲ့လုပ်မယ်လို့စီစဉ်ထားတယ်အာဇာနည်နေ့ထိမ့်မှတ်ဖြစ်1952ခုနှစ်ကတည်းကစိုက်တူထားတဲ့ဒီကြောက်တိုင်မှာ1988ခုနှစ်မတိုင်ခင်ကတော့ကြောက်ဆုံးသွားတဲ့အာဇာနည်ကောင်းဆောင်တွေအတွက်ဂုံပြုပွဲခမ်းနားတွေကျင်းပခဲ့ကြပေမဲ့နောက်ပိုင်းမှာတော့ကျင်းပခွင့်မရတော့တာကြာပြီဖြစ်ပါတယ်အထက်ကမိန့်ကြလာတယ်လုံးဝအာဇာနည်လေးကိုခွင့်မပြုဘူးဆိုတဲ့ဘလုံးကိုပြောလာအဲ့တော့ကျွန်တော်ကလည်းပြောခဲ့တယ်အဲ့လိုဆိုရင်တော့ကျွန်တော်ဘက်ကလည်းဘလုံးမရှုပ်လို့ရမှာမဟုတ်ဘူးဆုံးဖြတ်ချက်ချပြီးပြီဖြစ်တဲ့အတွက်ကြောင့်ဟုတ်လားကားနဲ့ဟုတ်လားလက်ထိုင်နဲ့ကိုအစင်စင်တာလုံးထားပါအဲ့တော့ချုပ်ကားနဲ့လက်ထိုင်နဲ့အစင်စင်လုံးထားဖန်ဖို့အစင်စင်လုံးထားကျွန်တော်ကတော့လုံးเสียရရှိတာကိုဆက်လုံးသွားမယ်ဆိုတာကိုဒါသူတို့ဖွင့်ဖွင့်လင်းလင်းပဲပြောခဲ့တယ်ဒလားမြို့နယ်မြို့သားဒီမိုကရေစီဖွဲ့ချုပ်ဖွဲ့ဝင်နေတဲ့ကမာကစီကျေးရွာကရမီရဖာရီစုပေါင်းပြီးဒီအာဇာနည်ကြောက်တိုင်ကိုအခုအခါပြန်လည်ပြင်ဆင်မွမ်းနေတာဖြစ်ပါတယ်ကြောက်တိုင်ရဲ့နေဘေးမှာရှိတဲ့စီပင်ကနေရာချထားတဲ့ဆိုင်ငန်းတွေဟာကြောက်တိုင်ကြီးကိုကွယ်နေတာကြောင့်ဒေသခံပြည်သူတွေအနေနဲ့ကြောက်တိုင်ကိုထိန်းသိမ်းကာကွယ်ဖို့လိုအပ်တယ်လို့ဆိုပါတယ်အာဇာနည်ကြောက်တိုင်ဆိုလို့ရှိရင်လည်းအာဇာနည်ကြောက်တိုင်ဆိုလို့ရှိရင်ကျွန်တော်တို့ရန်ကုန်တိုင်းတစ်တိုင်းလုံးထဲမှာဆိုလို့ရှိရင်အာဇာနည်ကုန်းပြီးအာဇာနည်ကြောက်တိုင်ကြီးကျွန်တော်တို့ဒလားမြို့နယ်မှာပဲတစ်ခုလည်းရှိတယ်။အဲ့တော့ဒီကြောက်တိုင်ကြီးကျွန်တော်ကတင်ရဖြစ်ချင်းအဲ့မှာကွဲပြားနေတာဘယ်လိုပြောရမလဲဆိုလို့ရှိရင်ကွဲနေတာပြီးပြုနေတာဆိုလို့ရှိရင်ကျွန်တော်တို့ကတော့ဒီမလို့ချင်းဘူးပေါ့နော်။ဒါအောင်ထက်အာနာရှိတဲ့လူတွေကနေတော့ဆောင်းနေသေးလို့သိချင်းတယ်ပေါ့။ကျွန်တော်အနေနဲ့ကတော့ပြောလို့ဆိုလို့လည်းသိပြီးတော့မကောင်းဘူးလေ။အဲ့တော့အာနာရှိတဲ့ဖွဲ့စည်းရနေပြီးတော့ဒါလေးကိုပြုပြင်ပြီးတော့ကြောင်းလဲစီသိချင်ပါလား။ဒီအာဇာနည်ကြောက်တိုင်ကိုစတင်တည်ထောင်ခဲ့သူတွေကတော့ဒိုးစစ်လူငယ်ဖွဲ့ဖြစ်ပါတယ်။ဒီလူငယ်ဖွဲ့ကို1952ခုနှစ်အစောပိုင်းကစတင်ဖွဲ့စည်းခဲ့ပြီးကိုယ့်ရဲ့ရွာကိုကာကွယ်စောင့်ရှောက်ဖို့အတွက်ပရာဟိတစိတ်ဓာတ်ရှိတဲ့လူငယ်တွေစုပေါင်းကဖွဲ့စည်းခဲ့တာလည်းဖြစ်ပါတယ်။ဒိုးစစ်လူငယ်ဆိုတာအရင်တော့ဒီပေါ်ကဒီလူမျိုးရေးအဖွဲ့စည်းအတင်းတစ်ခုပေါ်ကအဲ့ဒီအဲ့ဒီကဒီဒီမှာတော့အုတ်ချုပ်မှုအပိုင်းတွေကိုမေးမှမသိဒီအဖြေတွေခေါင်းပြောင်းလို့ဟိုလုံလုံရဲအတွက်ကိုတပတ်တကာကောက်တယ်အိမ်တိုင်းကိုဘာသာပဲဖြစ်ဖြစ်ကြက်ပဲဖြစ်ဖြစ်ဘယ်တော့ပဲဖြစ်ဖြစ်လုံလုံရဲအဲဒါညကင်းဆောင်တယ်ဟိုဘာတို့လဲအဲတောင်ချောင်းတွေခေါက်လို့ဟာဒီဒီသာဒိုးစစ်လူငယ်ပဲလောက်တာပေါ့လောက်တာဒိုးစစ်လူငယ်ရဲ့အုတ်ချုပ်မှုလောက်တာဟုတ်အဲဒါဘောင်းနောက်နေရတော့ကိုယ်တော့ကောင်းတော့ပဲကိုနောက်ပြီးတော့မောင်သိကြီးအဲမောင်သိကြီးကကို40ကျော်တယ်ဒီရောလာတယ်40ကျော်တယ်40ကျော်နဲ့46နဲ့အဲမကြည့်လို့မင်းအချောင်းစီလည်းစားတယ်ကွာမင်းမင်းတို့ပြည့်စုံရအောင်ဘယ်ဖွဲ့ဟိုအဲ့ဖွဲ့ဝင်လို့ရှိရင်ကထုံးတော့ရတယ်ဒုစိလူငယ်ဖွဲ့ကထုံးတော့ကထုံးတော့ပူကင်းတော့ကဘယ်လိုတော့ရအဲဘယ်လိုပါဦးကြီး60နှစ်နဲ့ရှိသွားပြီဟိုဦးကြီးကလုံးတော့ဟုတ်ကဲ့ဒုစိလူငယ်ကိုလည်းဒီပါအောင်အဲ့အရက်တော့တယ်ဆိုတော့ဒုစိလူငယ်ရုံးရှိလာရင်ရင်းရောတာလေမရင်ရောစိတ်ကမကွာညာတိုင်းမှာအိမ်ဟိုဟိုညာဘက်ကျောင်းလေးစားတမလိုက်စားချက်ဖို့ပဲညာတိုင်းကိုအဲ့အဖွဲတစ်ဖွဲကထွက်ထားတယ်ဒီလိုမင်းသက်စရာအတင်းကြတယ်ဆိုရင်အိမ်ခေါင်းဆောင်ကြီးလူငယ်ခေါင်းဆောင်ကြီးလိုက်ပြီးတော့အိမ်ကစားချက်ခိုင်းတယ်ဟိုလည်းရပ်ွက်ထဲမှာလိုက်ကြည့်တော့ဒါသူကလားအဲ့ဒါလေးပြောမယ်လားအဲ့ဒါသူကအဲ့ဒါအိမ်ကစားချက်ဖို့အကြောင်းကပဲချင်းစားချက်ရမယ်ဟုတ်လားဒီကဒါမျိုးလေးပါအဲဒါမျိုးလေးကလူရဲ့ခွက်စီပဲပါဘုံလုံးခွက်စီကဒီဖွဲ့ရဲ့ကြီးကြပ်မှုနဲ့1988ခုနှစ်မတိုင်ခင်အထိအာဇာနည်နေ့ထိမ့်မတ်လမ်းသူပန်ခွေချချစ်တက်အလေးပြုတာတွေပြုလုပ်ခဲ့ကြပြီးမဲ့အခုအခါမှာတော့မိမ့်မိန်ပျောက်ကွယ်နေပြီဖြစ်ပါတယ်အာဇာနည်နေ့အဲခေါင်းတော့တော့လောက်တယ်ဟုတ်ကဲ့တော့ကြတော့မလုပ်တော့ဘူးဖြစ်တယ်ခါနောက်ကြီးကျန်တော့ခါနာတော့ပန်းတော်ရိုးဆိုအဲလို73အဲလိုဟာမျိုးတွေလုပ်တာအမေရိကန်ကဝါရဖျားကြီးရေရောကြောက်တယ်ပါလေပြရတယ်အာဇာနည်နေ့ဒီနေ့ဆိုရင်ညဘက်ထဲရည်အဲ့ဒီဒီမိကုန်းတွေကထုတ်လို့တာပြားတွေရှိတယ်ဒီတော့ဆိုဒီအတင်းအပြတ်သွားလို့တာပြားတွေရှိတဲ့ဆက်နဲ့တကားတူတူကြက်ကလို့စပီကာနဲ့ဟိုတော့ဒေါ်ကြီးနဲ့ထုတ်ပြီးတော့အားလုံးလုပ်ခဲ့
မနေ့ပြန်မှာကြာရောက်တော့မယ်65နှစ်မြောက်အာဇာနည်နေ့မှာတော့ဒလားမြို့နယ် NLD ဖွဲ့ချုပ်ဖွဲ့ဝင်တွေကကြီးမှုပြီးတရားဝင်ခွင့်ပြုချက်တောင်းခံကအာဇာနည်ကြောက်တိုင်စီခြေတက်အလေးပြုလွမ်းသူပန်းခွေချဂုဏ်ပြုကြမယ်လို့သိရှိရပါတယ်ရှင်